ီမှာတော့လေဒီမှာတော့ဘလို့များအမေထိတ်လဲပေါ့နော်ဘာလို့ဆိုတော့အဖေကလည်းတင်းမောသားဆိုတော့တချအဖေနားမှာထိတ်လို့မရှိဘူးအဲ့တော့အမေဘလို့ပဲထိတ်အမေကပြောတာပဲနင်တို့၃ယောက်ကတော့နည်းနည်းအေးတယ်နင်တယောက်ထိတ်ဖြစ်တာပေါ့နော်ညီမနှစ်ယောက်ကတော့အေးတယ်ပြောအခုဟိုပို့ပြီးတော့ကိုကြီးဆိုင်လာပါဆိုတော့ကလေးကိုကလေးကြတော့လေကိုစိတ်ဖူတက်လာတယ်ကလေးပေါ့ဘလို့ကိုထားရဲဆိုရဲစိတ်ပြီးပါကိုပို့တိလာပေါ့နော်အမေတော့ကလည်းဒီလိုပဲငါပို့ငါတို့ပေါ့လိုပဲထားခဲ့မှာပဲဆိုပြီးတော့ဘာလို့ပြေးလဲဆိုတော့အမေဘာလို့ပြေးမလဲအမေဘာလို့အခုညလေးတော့ကောင်းလို့ရတော့လေအိမ်မကဟိုသမီးတွေကြီးပဲဆိုတော့အိမ်မတားရောက်ကြလေးမရှိတော့အမေတို့ညီမတွေကပဲအကုန်လုံးမေကိုလှုပ်ပေးတာပါပဲဟိုရောက်ကြตาเตี่ยวหลูบ่เนาะอะกูอะเมียตะคู่เสียอะกูเสียชีกูนี่เว็บค้านน่ะบ่อะกูจ้ะแล้วตะแม่ย่าแล้วตะแม่ค้านน่ะบ่แม่จันเนี่ยหาก็ไอ้มาอะหลูไอ้ลาเลยโซโลชิกาแฟเผาไว้บาไปบ่เนาะอะหลูမျိုးก็อะเมียโอ้อะเมียหลบไปဖြစ်ไปแจอะเมียอ่ะไอ้อะเมียไอ้ลาเลยโซโลชิตูหลบค้านน่ะแต่กูอ่ะตูโปหลบไปอ่ะเมียบาแม่เตียสกาโซโลชิเมียเนี่ยดีอะกูผิดลาไอ้ลูกบัวมาอะเมียผิดอ่ะโอ้ไอ้ยันกงอยู่เลยสรอกถ้าဒီကလေးတွေမွေးလာတော့မှပဲညာလေးမှာဒါကပောင်မှာဘသူနဲ့မှမတူတဲ့အချစ်ဆိုရဲဟာတော့ဒါခံစားမှုလားဘာလို့ဆိုဒီကိုသားသမီးပေါ်ချစ်တဲ့ချစ်ကဘယ်ဟာနဲ့မှမတူဟိုအရာအားလုံးနဲ့လဲနိုင်တယ်ဆိုတော့အဲ့လိုမျိုးပေါ့နော်ဆိုတော့အမေဖြစ်ရတဲ့ဟာကိုညာလေးအရန်ခုံယူရဲတော့ဒီကပောင်မှာရှိရှိသမျှအမေတိုင်းအားလုံးကိုလဲကိုကအမေများအစားအလုံးစားခုံယူပါတယ်